မင်္ဂလာပါဒီတိုက်ခန်းကတော့တင်ငန်းချင်းမျိုးနဲ့4000ကန်လမ်းမကြီးပေါ်မှာတည်ရှိတဲ့တိုက်ခန်းဖြစ်ပါတယ် AKK Shopping Mall နဲ့နီးပါတယ် Master Bedroom တွေပါရေးပါပါတယ်ကျွန်းတုံးပါကြီးတွေခင်းထားတဲ့အတွက်အဆင်ပြေပါတယ် BCC ကြာပြီးသားလည်းဖြစ်ပါတယ်တကယ်လို့မှဒီတိုက်ခန်းဝယ်မယ်ဆိုလို့ရှိရင်ကျွန်တော်တို့3350နဲ့ရောင်းပါမယ်ဆက်သွယ်ရန်တော့3996569336ညကိုဆက်သွယ်လို့ရပါတယ်အင်ချမ်းမြေတိုက်ခန်းရောင်းဝယ်ငါးများကိုလည်းပဲအပ်လို့ရပါတယ်ခုလိုဗီဒီယိုလေးကိုဆွံ့အောင်ကြည့်ပြီးတဲ့အတွက်ကြည့်ရှုသူအားလုံးကိုလည်းမင်္ဂလာပါလို့နှုတ်ခွန်းဆက်သပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ